โอเคอารมณ์ไม่เป็นไรวะจันทร์เราเอาออริโอสันดาเนี่ยไปรอเปลี่ยนในจุดสุดท้ายไปเลยทีนี้มาเราจันทร์เราไม่รู้พิจารณาจะไปพิจารณาเนาะทีออริโอแชร์ริ่งเซสชั่นนี้จันทร์เราไปเจอมาเลยจันทร์เราออริโอแชร์ริ่งเซสชั่นเราจันทร์เราเนี่ยเซตเดียมาเนี่ยไม่ใช่ปะเนาะเนี่ยไม่ใช่มาจันทร์เราจัดตัวอะไรคู่กับเราดีเนี่ยไม่ใช่การนี้จะเปลี่ยนเสมอออริโอแชร์ริ่งเซสชั่นนั่งสูบีจันทร์เราเปลี่ยนลามไปปะเนาะโอเคเอามาเราจันทร์เราไปเลยเชื
amplifier မှာကျွန်တော်ပါတဲ့ gain တွေနဲ့ပတ်သက်ပြီးကြိုးပေးသွားမယ်။နောက်တစ်ချက်ကတော့ mixer မှာ gain တွေကိုဘယ်လိုအသုံးပြုရမလဲဆိုတာကျွန်တော်ပြောပြသွားမှာဖြစ်ပါတယ်။အဲ့တော့စကြည့်လိုက်ပကျွန်တော်ဒီ amplifier ပေါ့နော် amplifier တွေကိုဖွင့်မယ်ကျွန်တော် mixer တွေကိုဖွင့်မယ်ဆိုရင် amplifier မှာလည်းကျွန်တော် gain ဆိုတာရှိပါတယ်ပေါ့နော်ဆိုတော့ပထမဆုံးအနေနဲ့သူ့ကိုကျွန်တော်အမှန်အတိုင်းအရင်ဖွင့်ကြပြပါမယ်နော် you know ဒီ amplifier gain တွေကတော့ကျွန်တော်တို့ကောင်းတာကတော့ဒီလိုမျိုးအနည်းဆုံးတစ်ဝက်စီကျွန်တော်တို့တင်ဆန်းထားတာကောင်းပါတယ်ပေါ့နော် okay ဆိုတော့အဲ့ဒီအချိန်မှာအတန်လေးကိုရှင်းထုတ်ပြပေးမယ်နော် ချို့ကြတော့ gain တွေကိုကျွန်တော်လိုသလားမဖွင့်မယ်နဲ့ဒီလောက်လောက်ပဲထားပြီးတော့နည်းနည်းလေးပဲကျွန်တော်တို့ဖွင့်နေပေါ့နော်အဲ့ချိန်ကအတန်လေးကိုကျွန်တော်ပြန်ဖွင့်ပြပေးပါမယ လာတဲ့ gain ကကျွန်တော်တို့အပြည့်မရောက်ဘဲနဲ့ပေါ့နော်ဒီ speaker မှာကျွန်တော်ပြည့်ပြည့်ဝဝအတန်မထွက်ဘဲနဲ့ကျွန်တော် distortion တန်တွေအတန်ကွဲတဲ့တန်တွေကျွန်တော်တို့ထွက်လာတာမျိုးကြီးရှိပါတယ်ပေါ့နော်အခုလည်းကျွန်တော်ဖွင့်နေနေတာမှာအတန်ပြည့်ဝမှုမရဘဲနဲ့အဲကျွန်တော်တို့ဟို speaker တစ်လုံးရဲ့အတန်ပုံမှန်အတန်မထွက်လာတာပေါ့နော်အဲ့လိုမျိုးကြီးဖြစ်တတ်ပါတယ်ကျွန်တော်တို့တကယ်အမှန်ကတော့ power ကိုအနည်းဆုံး level တစ်ဝက်သူမဟုတ်ကျွန်တော်တို့အပြည့်လောက်တင်သုံးနေဆိုရင်တော့ကျွန်တော်တို့ပို့ပြီးတော့အတန်ပြည့်ဝမှုကိုရရှိမှာဖြစ်ပါတယ်โอเคဒါတော့ amplifier gain နဲ့ပတ်သက်ပြီးပြောသွားတယ်နောက်တစ်ခုကကျွန်တော် mixer gain နဲ့ပတ်သက်ပြီးတော့အဆက်ပြောပြပါမယ်ကျွန်တော် mixer gain မှာဆိုလဲအတိုင်းပဲပေါ့เนาะ mixer ကိုကျွန်တော်တို့ကဒီ master master main ရှိတယ်ပေါ့เนาะ master main ကိုလည်းကျွန်တော်တို့တင်ထားရမယ်ပြီးလို့ရှိရင်ကျွန်တော်တို့ဒီတချင်းဖွင့်နေပေါ့เนาะ channel 1 2ဒါမှမဟုတ်လေဒီ guitar playback တွေပါလာမယ် guitar ထည့်မယ် vocal ထည့်မယ်ဆိုကျွန်တော်ကဒီ line နေရာတွေဝင်မယ်ပေါ့เนาะအခုကျွန်တော်ပုံမှန်အမှန်တမ်းအရင်စဖွင့်ပြပေးမယ်ပေါ့เนาะဒါကတော့အမှန်အတိုင်းလေးပေါ့နော်ကျွန်တော်ဒီအတန်ကျွန်တော်ကကျွန်တော်တို့အချို့ကြတော့ဒီအတန်အမားပေါ့နော်ကျွန်တော်တို့မျိုးမာစတာကိုနည်းနည်းပဲတင်ထားတယ်ဒီက gain တွေကိုတအားတင်ထားတယ်ဒီကလည်းကျွန်တော်တို့ဖွင့်တယ်ပေါ့နော်ဒီမှာဆို input အများကြီးထည့်ပြီးတော့ကျွန်တော်တို့မာစတာမှမပေးဘူးဆိုလို့ရှိရင်လည်းအတန်ဒီ iter မျိုး distortion ဖြစ်တာမျိုးဖြစ်တတ်ပါတယ အတွက်အမားကတော့ master ကိုနည်းနည်းလေးပဲတင်ပြီးတော့ကျွန်တော်ဒီ gain တွေအကုန်တင်ဖွင့်နေဆိုအတန်တွေကအဲ့နေပြီးတော့ကျွန်တော် distortion နိုင်ငံဖြစ်တတ်ပါတယ်ကျွန်တော်အမှန်ကတော့ဒီကောင်ကို 0dB လောက်ပြီးထားမယ် channel gain ကိုကျွန်တော်လိုသလောက်ဒီတင်မယ်ပေါ့နော် gain ကတော့ကျွန်တော်နောက်ဆုံးမတင်နိုင်ရသေးတယ်ဒီ level နဲ့ပဲကျွန်တော်ကစားသွားလို့ရတယ်ပေါ့နော် okay ဒါလေးကတော့အမှန်လေးဖြစ်ပါတယ် okay ပါ okay ပါကျွန်တော်ဒီနေ့ share လုပ်သွားတဲ့ဟာလေးကတော့ဒါလေးပဲပေါ့နော်ကျွန်တော် amplifier gain တွေကိုဘယ်လိုထားရမလဲကျွန်တော် mixer gain တွေကိုဘယ်လိုထားရမလဲဆိုတာကျွန်တော်ဒီမှာ
ပြောပြတော့ဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ဟိုမတိမတ်မတိလိုက်ဖဲနဲ့ကျွန်တော်တို့ပေါ့နော်ဒီအမတ်မေးပေါ့အမှုမေးမတ်မေးကျွန်တော်တို့ဖွင့်လိုက်တဲ့အခါမျိုးမှာဒီလိုမျိုးကြီးကြုံတွေ့နေရတာဖြစ်တတ်ပါတယ်အဲ့လိုမျိုးကြုံတွေ့နေရမျိုးတွေကိုကျွန်တော်တို့ရှင်းနိုင်အောင်လို့အញ្ញံဆုံးလေးလေးနဲ့ကျွန်တော်ဒီမှာပြောပြပေးတော့ဖြစ်ပါတယ်โอเคနောက်ရက်ဒီမှာလည်းကျွန်တော်ဒီ sharing session လေးနေပြန်လည်းတင်ဆက်ပါဦးမယ်ခင်ဗျာအားလုံးကျေးဇူးတင်ပါတယ်